အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာဟာဝဲနက်ဝတ်ထရိနင်းအဆလူရှင်းစင်တာမှာကျေးဇူးပါတယ်ကျွန်တော်နာမည်ကျော်စိုးဦးပါခင်ဗျာကျွန်တော်တို့ဒီနေ့ lesson 5.1နေနဲ့Microsoft is a home tech မှာပါတယ်ဖောင်ကလူကြောင်းလေးကိုကျွန်တော်ရှင်းပြပါဖြစ်ပါတယ်ကျွန်တော်တို့ lesson 5မှာ Microsoft Azure ကြောင်းကိုကျွန်တော်တို့အင်ထရိုဝင်ခဲ့ပြီဖြစ်ပါတယ်နော်โอเคကျွန်တော်တို့ Microsoft Azure ကိုဖွင့်လိုက်တာနဲ့ဒီလိုပုံစံလေးကြားလာပါမယ်အဲ့တော့ကျွန်တော်တို့ဒီနေ့သင်ခန်းစာရဲ့ တင်ကန်းကောင်းတင်ကဟုံးတက်ရဲ့ဟိုဒီမှာဖောင်ကလူလေးကြောင်းကျွန်တော်ပြောမှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်ဖောင်မှာဖောင်သွားရေးတဲ့နေရာလေးပါဆိုတော့ကျွန်တော်လက်ရှိခုဆိုရင်ဒီမှာ A1 မှာ A1 มาจนเราดีตะขั้วကိုဆက်လက်မှတ်မယ်1 A1 B1 C1ဒီကောင်တွေအကုန်လုံးကပြည်တော်စုဖော်မှာလက်ကြည့်ပါ A1 ကိုနှိပ်တဲ့ခါမှာဒီမှာပြည်တော်စုဖော်မှာ B1 နှိပ်တဲ့ခါမှာပြည်တော်စုဖော်မှာ C1 နှိပ်တဲ့ခါမှာလည်းပြည်တော်စုဖော်မှာဖောင်အောင်အဲဒါမို့ကျွန်တော်ဒီ1ကိုနှိပ်တဲ့ခါမှာကလပရီဖြစ်သွားပါအဲ့တော့ဆိုတော့ကျွန်တော်တို့နှိပ်ကျွန်တော်တို့ဆက်လက်မှတ်ထားတဲ့အကွက်တွေကဆက်လက်မှတ်ပြီးဖောင
မှာကျွန်တော်တို့ကပုံမှန်တိုင်းပဲကျွန်တော်ဒီမှာအဲဒီကွက်မှာကျွန်တော်စာရေးတယ်ဗမာလိုရေးမယ်เอเจยังฮะล่ะမြန်မာအဲဒီဘက်ကိုဆက်ပြီးတော့သွားမယ်မြန်မာအင်္ဂလိပ်တင်ချဒီဘက်မှာကျွန်တော်တို့ဒီဘက်တော့ကျွန်တော်တို့ရေးရခါမှာဖောင့်မဖြစ်တော့သိပ်ပန်သိပ်ပန်ကျွန်တော်ရေးမယ် 8f ပါတိတိတင်ပန်ဟုတ်ပြီနော်အဲ့တော့တိတိတင်ပန်ရေးတဲ့ခါမှာအဆင်မပြေတော့ဘူးဟုတ်ပြီနော်အတိတ်ပန်ဗမာဗုဒ္ဓအဲ့တော့ဆိုတော့ကျွန်တော်တို့ကဒီအကွက်တွေတခြားအကွက်တွေကွက်တွေပြောင်းလာပြောင်းလာကျွန်တော်တို့ကဒီ font မပြောင်းပါဘူးလို့ကျွန်တော်တို့မလုပ်တင်လဲဆိုရင်ကျွန်တော်တို့အကွက်တွေအကုန်လုံး select မှတ်ထားပါမယ်ဒီ a နဲ့ one ကြားတွေကဒီညာလေးကိုသွားလိုက်ပါအဲ့တော့အကုန်လုံးက select ဝင်သွားပြီပြီးမှကျွန်တော်တို့ပြောင်းခြင်းနဲ့ဒီတောင်စုဆိုပြီးတော့ပြောင်းလိုက်ပါအဲ့ဆိုရင်ကျွန်တော်တို့ဘယ်အကွက်ကိုပဲနှင်းနေဒီအကွက်လည်းဒီတောင်စုပဲဒီကိုသွားခြင်းနော်ဒီအကွက်လည်းဒီတောင်စုပဲဖြစ်လိမ့်မယ် okay နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့တွေအကွက်နောက်ကွက်တစ်ကွက်ရောက်တိုင်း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 မှာကျွန်တော်တို့တွေဒီ font ပြောင်းရတဲ့ကိစ္စနေပြီးကျွန်တော်တို့အဆင်ပြေသွားပါလိမ့်မယ်နော်အဲ့တော့ဒီနေရာကို select မှတ်မယ်ပြီးမှဒီမှာ font သွားပြီးတော့ပြောင်းမယ်အဲ့တခါဒီမှာဒီလိုမျိုးပြောင်းတဲ့ခါမှာရွေးနေလို့လုပ်တဲ့ခါမှာရွေးရမယ့်လို့လုပ်တဲ့ခါမှာပြီးတောင်စုဆိုပြီးဝင်နေတယ်ဝင်နေလဲကွက်ကိုအစ်စ်ပြင်ရိုက်ပါအစ်စ်ပြင်ရိုက်ပြီးတော့အနားခေါ်လိုက်ပါဟုတ်ပြီနော် okay ဒီကတော့ကျွန်တော် font ဆိုင်ပါဒီနေရာဒီအကုန်လုံး select ဝင်သွားတယ်ဆိုတဲ့သဘောပါနော်အဲ့တော့ကွက်ကိုလုတ်ချင်တယ်ရတယ်ကွက်ကို manual select လုတ်ချင်တယ်ဆိုလဲကလေးမျိုးလို့လို့ရတယ်အကယ်မှာအကုန်လုံးဝင်ကျင်နေဆိုရင်ဒီနေရာကိုနေဒါမှမဟုတ်ကိုကိုလှုပ်ချင်တဲ့ဟာလေးကိုပဲ select မှတ်ချင်နေဆိုရင်တော့ကိုကို left click လေးကိုဆွဲပြီးတော့ကိုလှုပ်ချင်တဲ့ဆဲကွက်တွေထိတွားပြီးတော့ select မှတ်လို့ရပါတယ်နော်ပြီးရင် font size ကကျွန်တော်တို့အဆင်ပြေလို့ရေးလို့ရပါတယ်ဟုတ်ပြီနော်ကျွန်တော်ရဲ့လုပ်ငန်းမှာအသုံးချမဲ့ပုံစံနဲ့ကန့်ညီမဲ့ font size ရေးလို့ရပါတယ်ဒါက font ရဲ့ဒီဘက်က font size okay နော်ဒီဘက်ကတော့ကျွန်တော်တို့ bold ပါကိုလှုပ်ချင်တာကိုဘာလဲလို့အရင် select မှတ်မယ်လို့ကျွန်တော်ပြောထားပါတယ်နော် bold ဒါကတော့ italic စောင်းတာအဲ့တော့ analyze เนาะအမှန် data analyze ကကျွန်တော်တို့အဲဒီ analyze ဟိုကကျွန်တော်တို့ကမကြိုက်ဘူးပေါ့เนาะအကဲမှာ double analyze တားခြင်းဒီလိုတားလိုက်ရအောင်เนาะဒီကျွန်တော်တို့ဒီ exam မှာတော့နှစ်ခုပဲပါတယ်เนาะ word လိုမျိုးကျွန်တော်အများကြီးမပါဘူးเนาะ okay ပြီးရင်ဒီဟာကျတော့ကျွန်တော်တို့ border တွေထည့်တာပါ okay border ထည့်မယ်အဲကျွန်တော်တို့အခုခုနကပြောတယ်ဒီမှာ home tag ထဲကဒီမှာ border လုပ်မယ်ဟုတ်ပြီနော်။ဟ
Okay, jono bola tu apa lagi? Simpan apa main? Izel udah kah mac? Jono ye Izel ataga bola kan? Oh, jono dibawa bola ni dah. Jono dibawa mac? Jono cuy main. Atau salon ni jono ye macam tu. Tapi kalau jono di bola tu laga di minyak ni di lu ni cuy dah habis. Sekolah ni oma. Yang ni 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 lahir aku jono bola lu kah mana? Di jono ni di sekolah ni mac. Belakang aku di sisi. Tapi ni jono print out dek kah mac? Paham ni aku mahu bawa. No, baru esok jono ni. ก็โบราณแท้ๆมั้ยเออสายก็ลานสเคปปนอยู่ไล่ป่ะโอเคเนาะจารย์เราบาลงมั้ยส่วนโบราณแท้ป่ะมั้ยไอ้แล้วดิบะก็นมูนาได้มั้ยจารย์เราดิบะมาจารย์เราสวยป่ะมั้ยโอเคไอ้แล้วอีกนึงจารย์เราดิจารย์เราดิก็สะลุงนี่ผ่าไปแล้วสวยป่ะมั้ยสะลุงนี่ก็ผ่าไล่ป่ะไอ้แล้วดิบอลงกั่วก็จารย์ยินดีรับป่ะมั้ยเข้าไปเนาะไอ้แล้วมาเปลี่ยนโบราณตัวบาลงเสร็จจารย์เราเปลี่ยนมามั้ยไอ้แล้วกูลุกขึ้นเนี่ยเสกกั่วตัวก็จารย์เราส
okay na top bo la bo wa bi di kwa ma me left bo la yi lai ba le me le bo wa me na ma po ti ja ni print preview de ma do ji ba da so yin jona di kwa ma me right bo la yi lai ba a so yin jona lo 4 by 4 lan phang phat pi da phit da ba me ho bi no a khuna jona shin pya lai ha ga bottom so yin ko selam mat thar de se kwe ye au ma border mien the me top so yin selam mat thar de kwe ye a paw ma mien the me left so yin selam mat thar de kwe ye be ba ma mien the me right so yin selam mat thar de kwe ye nya ba ma mien the ba me no no border ro jano ye border ri the thar de border ri o pyan phet da ba no a lo jano di kaung ko la shi chain ni ma jano ru se kwe de kwe paw ma jano border de khu the da de di kaung ko jano ga border ri ma the chin so yin ai kwe ko selam mat pyin no border ywe lai ba jano pyao da ba le no အဲ့တော့မရှိတော့ဘူးเนาะဒါနိုးပေါ်လာဆိုတာပေါ်လာကျွန်တော်ထည့်ထားတဲ့ဒီပေါ်လာတွေကိုကျွန်တော်ဖြတ်တာပါအိုကေနောက်တစ်ခုကျွန်တော်အော့ပေါ်လာကိုကြိုပြီးအောက်ဆိုက်ကိုရင်ပြပြပါမယ်เนาะအဲ့တော့ကျွန်တော်ဒီကွက်လေးကိုဆက်လက်မှတ်လိုက်မယ်ပြီးရင်ကျွန်တော်အောက်ဆိုက်ပေါ်လာရွေးလိုက်ပါမယ်โอเคတခါလေသူကအောက်ဆိုက်ဖွေတဲ့အတွက်ကြောင့်မလို့လေးဘက်လေးလံခတ်သွားတယ်အဲ့တော့အကိမ်းမှအောက်
အဲ့တော့ဒါဆိုရင်ဒီတက်ကွက်ထဲပဲလားအကဲကျွန်တော်ဒီမှာ၄ကွက်ကိုဆက်ဆဲ၄ကွက်ကိုဆက်လက်မှတ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာအောက်ဆိုက်ပေါ်လာယူလိုက်မယ်ဒါဆိုရင်ဘယ်လိုဖြစ်သွားမလဲဆိုရင်ဆဲ၄ကွက်ရဲ့၄ဘက်၄လမ်းပါပဲပေါ်လာခတ်သွားတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဆဲဒီလိုမျိုးလုပ်လို့မရဘူးလားငါးကွက်ကျွန်တော်ဆက်လက်မှတ်လိုက်မယ်အောက်ဆို
outside border ရွေးလိုက်မယ် ရှင်းနေမြအက အကွက်တွေရဲ့အကုန်လုံးရဲ့ label လေးတောင် border ထည့်တာ ဒါ outside border ရဲ့သဘောတရားဖြစ်ပါတယ် ဟုတ်ပြီနော် အဲကျွန်တော်တို့ဒါသမားတွေပြန်ဖြတ်ခြင်း select မှတ်လိုက်မယ် ပြီးရင် no border ရွေးလိုက်မယ် ဒီကောင်ကျန်နေ select မှတ်လိုက်မယ် ပြီးရင် ကျွန်တော်တို့ no border ရွေးလိုက်မယ် ကျွန်တော်တို့ရဲ့ထဲမှာဘာမှ cell မှာ cell ကွက် ထဲမှာဘာမှမရှိတော့ပါဘူး ဟုတ်ပြီနော် အဲတော့ နောက်တစ်ခုကျွန်တော်တို့ all border ကဘာလဲဆိုတော့ကျွန်တော်ရှင်းသမျှအကွက်တွေအကုန်လုံးကို ပေါင်ခွက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနှစ်ကွက်ကိုသုံးကွက်ကိုဆက်လက်မှတ်လိုက်မယ်ပြီးရင်အော်ဘော်ဒါရွေးလိုက်မယ်ဒါဆိုရင်ဒီတစ်ကွက်နှစ်ကွက်သုံးကွက်ကိုသူမှတ်သွားပါပြီသုံးကွက်ဖြစ်သွားပါတယ်ဒါဆိုရင်ကျွန်တော်တို့နောက်ထပ်ဒီကိုးကုဆိုရီကိုးကုကိုကျွန်တော်ဆက်လက်မှတ်လိုက်မယ်ပြီးရင် ဒီလိုမျိုးပစ်အကွက်တွေကိုပေါ်ခြင်းဒီလိုမျိုးကျွန်တော်တို့အောက်ဆိုက်ဘော်ဒါတွေဒီနိုးဘော်ဒါတွေအော်ဘော်ဒါတွေနဲ့ကျွန်တော်တို့လုပ်သွားမှာဖြစ်ပါတယ်เนาะအဲကျွန်တော်ဒီကောင်လေးကိုပြန်ပြီးတော့ဆက်လက်မှတ်ပြီးတော့ကျွန်တော်နိုးဘော်ဒါပြန်လုပ်လိုက်ပါမယ်เนาะနောက်ပြီးတော့ဒါကတော့ကျွန်တော်တို့ဒီဘော်ဒါရဲ့သဘောတရားဖြစ်ပါတယ်ဒီဘက်ကအတိုင်းကျွန်တော်တို့ဘော်ဒါထည့်မယ်ဆို
and the quad, naqua, tongqua, ligua, nagua, chow, colan, con, colan, she colan, go colan, the say colan, sati colan, sunday colan, satong colan, sali colan, sanga colan, sachau colan, sakon colan, this year, no? I say aboard the quad has a sakon di dome, sakon colan's rod, e, dinnet only.9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 ပြီးရင်ဒီမှာယူမယ်ကျွန်တော်ယူတဲ့အခါမှာဒီမှာနှစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာပြဿနာတက်မှာဆိုလို့ကျွန်တော်ဒီမှာဆက်စားဒီဆုံးဒီအကွက်ကိုကျွန်တော်ဆဲကွက်နှစ်ကွက်ယူပါမယ်နော်နှစ်ကွက်ယူမယ်ဘာပေါ်လာလောက်ရမလဲဆက်လုံးလေးဖြောက်ပြီးတော့မျက်စိထဲမှာမြင်ကြည့်လိုက်ပါအောက်ဆိုင်ပေါ်လာဖြစ်မယ်ပြီးရင်တော့ပြန်ဆက်ပါโอเคပြီးရင်နောက်တစ်ခုလဲနှစ်ကွက်နှစ်ကွက်
ကို 1 2 3 4 ဒီကောင်လေးကဘာပေါ်တာဖြစ်မယ်ဆိုရင် all ပေါ်တာဖြစ်မယ် ဒီကောင်လေးက all ပေါ်တာဖြစ်မယ် အပေါ်ကဟာကြတခုကကြတော့ဘာဖြစ်မယ်ဆိုရင် outside ပေါ်တာဖြစ်မယ်နော် outside ပေါ်တာဖြစ်မယ် okay ကြည့်အောင်ကျွန်တော်တို့ ဟုတ်တယ်နော် ပြီးရင် ဒီနှစ်ခုကိုလုပ်မယ် ဘာလို့ကျွန်တော်ခွဲလို့လဲဆိုတော့ ဒီမှာမတူတော့ဘူးလေနော် နှစ်ကွက် အောက်က နှစ်ကွက် ဖြစ်မယ် ဒီနှစ်ကွက်က outside sorry all border ဖြစ်မယ် ဟုတ်တယ်နော် ပြီးရင် ဒီနှစ်ကွက်က ကျွန်တော်တို့ ဒီကောင်းကိုလုပ်မှာနော် ဒီကောင်းဆိုတော့ I'm sorry controls outside border ဖြစ်မယ်နော် ပြီးရင် ဒီမှာ 1 2 3 4 5 5ခု 1 2 3 4 5 ဘာ border ဖြစ်မလဲ all border ဖြစ်မယ်နော် ပြီးရင် ဒီဘေးနာက description နဲ့တူတယ် ဒီကောင်ကကျွန်တော် select မှတ်လိုက် ကျွန်တော်ဘာ border ဖြစ်မလဲဆိုရင် outside border ဖြစ်မယ်နော် okay ပြီးရင် ဒီမှာ 2 ခု ရှိတယ် ဒီ 2 ခုကဘာ border ဖြစ်မလဲဆိုရင် all border ဒီဘွားဟာကကျွန်တော် outside border အဲ့တော့ ဒီဟာ 2 ခုကတက်တက် ဒီ 2 ခုကလည်း ဘာလို့ 3 ဘာလို့ အပေါ်ဟာပါဆွဲလို့လဲဆို မတူးနော် မတူးနော် ပုံစံ မတူးနော် မတူးလို့ အဲ့ဒါ အခု select မှတ်ထားတဲ့ 2 ခုကဘာ border ဖြစ်မလဲဆိုရင် all border ဒီဘွား 2 ခုကကျွန်တော်ဘာ border ဖြစ်မလဲဆိုရင် outside border ဟုတ်ပြီနော် okay ကြည့်အောင်ကျွန်တော်တို့ ဟုတ်ပြီနော် okay အချင်းချေကျွန်တော်တို့လုပ်ကြည့်အောင် အချင်းချေဒါဆိုရင်ရှေ့ဆုံးအဟာတွေနည်းနည်းချေလိုက်မယ် ပြီးရင် ဒီ B ရ ကျတော့ဒီကောင်လေး ဒီကောင်လေးကိုနည်းနည်း ကျင်းလိုက်မယ် အဲဒီသုံးကိုညီညီမြထားလဲဆိုရင် ဒီသုံးကိုညီညီမြလုပ်ချင်လဲဆိုရင် သူတို့ရဲ့ column heat တင်မှာ select မှတ်ပြီးတော့ အချင်းချေလေးလုပ်လိုက်ပါ ဟုတ်ပြီနော် ပြီးရင် ဒီကောင်လေးလုပ်မယ် ဒီကောင်လေးဆိုရင် ဒီနှစ်ခုကိုညီညီမြထားချင်လဲဆိုရင် select မှတ် heat တင်တွေမှာ select မှတ်ပြီးတော့လုပ်ပါနော် အဲ့လိုမှမလုပ်ဆိုရင် တခုချင်းကြီးကွက်ပြီးတော့ကြီးွားလိုက်မယ်နော် ဒီလိုမျိုးကွက်ပြီးတော့ကြီးွားလိုက်မယ် အဲ့တော့ညီညီမြထားချင်ရင် heat တင်မှာ select အရင်မှတ် အဲ့ဒါ column heat မှာ select ရင်မှာ ပြီးမှာ ညီလိုက် ဟုတ်ပြီနော် ပြီးရင် ဒီကောင်လုပ်မယ် ဒီကောင်လေးအကွက်ကိုလည်း ညီအောင်လုပ်ထားမယ် နည်းနည်း ကျင်းလိုက်မယ် ဟုတ်ပြီနော် ပြီးရင် ဒီကောင်လေးနှစ်ခုလုပ်မယ် ကျွန်တော်ဘာလို့ ညီညီမြကျင်းနေလဲဆိုရင် သူတို့တွေကဟိုညီတဲ့ပုံစံလေးဖြစ်နေလို့နော် ဒါဆက်ကွက်တွေကိုကျွန်တော်တို့အချင်းချိုက်လို့တာပါနောက်လာမယ့်သင်ခန်းစာတွေမှာလည်းကျွန်တော်ဒီအကြောင်းကိုထပ်ပြီးတော့ရှင်းပြပါအောင်မယ်ဒါတော့ဆက်ကျွန်တော်တို့ဒီ home tab form group မှာပါတယ် border ဆိုတော့ဘယ်လိုသုံးရလဲဆိုတော့အရင်ဆုံးရှင်းပြပြပါတယ် okay ဒီအောက်ကဟာတွေကကျွန်တော်တို့ 1 2 3 4 5 6 9 10 9 10
10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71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 
ကြည့်အောင်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံစံလေးတိုင်းကျွန်တော်တို့ဖြစ်လာပါပြီနော်ဒါဒီဘက်မှာပါနေအဲ့ဆိုရင်ကျွန်တော်တို့ဒီမှာဟိုဘက်မှာကျွန်တော်တို့နမူနာပြလာတဲ့ပုံစံတိုင်းကျွန်တော်တို့ border တွေထည့်ပြီးသွားပြီဖြစ်ပါတယ်โอเคเนาะအဲ့ဆိုတော့ဒီဟာဒီကျွန်တော်ပြောချင်တာက border ဆိုတော့ဒီဟာလေးကိုပြောတာပါအဲ့ဒီမှာကျွန်တော်တို့အယောင်လေးထည့်ချင်တယ်ဆိုရင် icon လေးတွေကိုအဲ့ဒီမှာဒီဘက်ကစေးဘုံကတော့အယောင်ထည့်တာเนาะဆက်လက်မှတ်လိုက်ပြီးရင်ကျွန်တော်အယောင်လေးထည့်အောင်ဟုတ်ပြီเนาะကိုထည့်ချင်တဲ့အယောင်ကျွန်တော်ဘာလို့လုပ်ရလဲဆိုရင်တွားထည့်လို့ရပါတယ်အဲ့တော့အရင်ကတော့ကိုဘာလို့ဘာလို့ချင်းလို့ချင်းအရင်ကတော့ကျွန်တော်ဘာလို့ပို့လို့လဲဆိုရင်ဆက်လက်မှတ်ပို့လို့ပါတယ်เนาะဒီကောင်ကတော့စလုံးရဲ့ဒီဟိုဟာအယောင်ပေါ့เนาะဥပမာဆိုရင်ကျွန်တော်ကအမ် color ပေါ့ COLO ဒီက color ကိုကျွန်တော်ကအခုအနက်အောင်ဖြစ်နေတယ်အဲ့ဒါကိုကျွန်တော်ကအယောင်ပြောင်းနေတယ်ဆိုရင်အနီအောင်ပြောင်းနေတယ်ဆိုရင်ဆက်လက်မှတ်လိုက်အနီအောင်ပြောင်းသွားရဟုတ်ပြီเนาะအဲဒီမှာအဝိုင်းအောင်ပြောင်းနေတယ်အပြောင်းအောင်ပြောင်းနေတယ်ဆိုရင်ဆက်လက်မှတ်လိုက်အပြောင်းအောင်ပြောင်းသွားတယ်โอเคเนาะถ้าဒီဘက်ကဟာတော့ဒီเนี่ยဒါလေးကတော့ကျွန်တော်တို့ဒီ increase size ပေါ့စလုံး size ကြီးတာပေါ့เนาะဒါတော့တေးတာပေါ့အဲ့ပုံစံတိုင်းကျွန်တော်တို့ဒီဘက်မှာလည်းလုပ်လို့ရရယ်เนาะဟုတ်ပြီเนาะအဲ့တော့ဆိုတော့ကျွန်တော်တို့ဒီ home tag ရဲ့ font group အကြောင်းဖြစ်ပါတယ် Microsoft Excel home tag ရဲ့ font group ဖြစ်ပါတယ်ဒီမှာအဓိကအရေးကြီးတဲ့ Excel တုံးတဲ့ခါမှာအရေးကြီးတဲ့ဒီ line ပေါ့မြင်းလေးတွေထဲတဲ့ border ဒီထဲမှာပါပါတယ်เนาะโอเคအားလုံးကျေးဇူးတင်ပါတယ်ခင်ဗျာနောက်သင်ခန်းစာတွေမှာကျွန်တော်တို့ထပ်ပြီးတော့alignment group ကြောင်းထပ်ပြီးတော့ကျွန်တော်တို့တင်မှာဖြစ်ပါတယ်